ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော့တွင်ဟောကြားဆုံးမတော်မူအပ်သောစီစုံနှင့်နှံပမာပြ၍နှလုံးသွင်းဤလေးမျိုးတရားတော်မနတိကာရဆိုတာဓမ္မရနှလုံးမှမှန်ဖို့အမှန်အရေးကြီးတယ်လို့ဟောတာ။ယံကြမနတိကာရဆိုတာအနိစ္စရှိလို့အနိစ္စနှလုံးကျန်နေရ။ဒုက္ခရှိရင်ဒုက္ခရဲ့နှလုံးကျန်နေရမယ်။အနတ္တရှိရင်အနတ္တရဲ့နှလုံးကျန်နေရ။အတုပါရှိနေလို့ရှိရင်လည်းအတုပါရဲ့နှလုံးသွင်းနိုင်ရမယ်။နှလုံးသွင်းပြီးဗျိုးပါလေ။ဗျိုးလို့မှတ်။အဲဒီကနှလုံးသွင်းတဲ့လူဆိုမှသူ။ဓမ္မရဲ့ဉာဏ်ကလိုက်လာတာ။နှလုံးသွင်းတဲ့မှာဉာဏ်လိုက်တယ်လို့ဘုရားဘောကပြောမှတ်ရ။နှလုံးသွင်းတဲ့မှာပါပါလေ။အဲ့တော့ဓမ္မကိုသိသိပြီးကြည့်ရတာနဲ့ဝိပဿနာရှိတဲ့ပုဂ္ဂိုလ်များမှာခဏခါပြောခဲ့တဲ့အနိစ္စနဲ့နှလုံးသွင်းဟိုနှလုံးသွင်းတာရင်ဩအနိစ္စပါလားလို့နှလုံးသွင်းလုံးလေးနဲ့ကျဲအင်းနဲ့မှသာရင်ဉာဏ်ကသိလိမ့်ပါလားနှလုံးသွင်းတဲ့မှာဉာဏ်ကသိလိမ့်တာတတ်တယ်ဆိုတာမှတ်ထားကြပါနှလုံးသွင်းမတဲ့ရင်ဉာဏ်ကသိလိမ့်တာမှတ်တတ်ပါဘူးဘုရားလူကြီးတွေကမပြတ်ခဲ့တဲ့ဓမ္မတွေဤပရိစ္ဆေသမုပ္ပါပြတ်ပါ။ပြတ်ပါ။ဒါကြောင့်သဏ္ဍကုသမံကြီးသိဉ္စနဲ့ကိုယေကြည်ပြော။နာမ။ကျေးဇူးနှလုံးသွင်းတဲ့ကိုယေကြည်။နှလုံးသွင်းတဲ့မှာကလည်းမောင်တော်မှသူတို့ဉာဏ်ကသိတာဆက်။နာမ။သဘောပြကြ။နာမ။ဉာဏ်ကနှလုံးသွင်းတဲ့ရ။နှလုံးသွင်းဆိုတာကယောနိကမန္တိကာရ။ရောင်းကြမနတိကာရဆရာကသူကပရမတ်တမျိုးလို့ဟောနေမောင်သူကမှတ်တယ်။နှလုံးသွင်းတဲ့ရာကပရမတ်တမျိုး၊သတ္တကပရမတ်တမျိုး။နှလုံးသွင်းတဲ့ရာကယောနိကမနတိကာရဆိုတဲ့ပရမတ်။ဣရိကသတ္တကဝရမရဉာဏ်ဆိုတဲ့ပရမတ်။ဒီကောင်ကဘယ်နည်းလဲ။နှလုံးသွင်းတဲ့ရာကယောနိကမနတိကာရဆိုတဲ့ပုဂ္ဂိုလ်ဒီလိုသာတတ်တာကဉာဏ်ပညာဆိုတဲ့ဒီတိတ်သင်္ကြန်လို့ပြောလို့ရှိရင်လည်းအော်ဒီနှစ်ခုဟာအရေးကြီးပါလားဆိုတာဓမ္မတွေမှတ်ထားကြပါဒါကြောင့်သိစိတ်ယောနိကောမနတိကာရနှုတ်ခေပညာအရေးကြီးတယ်လို့မှတ်သမ်းပါသိစိတ်ကဘာအရေးကြီးလဲယောနိကောမနတိကာရဆိုတဲ့ဓမ္မတွေဘုရားတန်ခါတော့ပြန်ပြီးဒီကရနေရတော့မတင်လို့ရှိရင်လည်းဒုက္ခမဖြစ်နိုင်တဲ့ရှင်နေရမယ်လို့နှလုံးသွင်းတဲ့ဘုရားပထမဒီလိုသာချက်မှုကဒုတိယမှတ်နှလုံးသွင်းတဲ့ဘုရားပထမဒီလိုသာချက်မှုကဒုတိယအဲ့ဒါအလုတ်မှာဖြင့်ဒကာဓမ္မကိုမှတ်ပါတော့ခရီးပေါက်မဲ့တရားနည်းဒီကောင်မဒေသမှတ်ပါမှာနှလုံးသွင်းတဲ့ဆိုတာကပြန်ရှင်းမအောင်မယ်အနိစ္စရှိလို့အနိစ္စရလို့နှလုံးသွင်းတာဟာနှလုံးမတက်ဒုက္ခရောမြေရဒုက္ခရောနှလုံးသွင်းတာရောနှလုံးမတက်ဘူးအဲ့ဒါနှလုံးမတက်လို့ဖြစ်ခြင်းနဲ့ဉာဏ်ကပြုလိုက်တာကိုတတ်ပါတယ်လို့မှတ်ထားရပါဘူးဒါဆိုရင်ဥပက္ခနာလို့လုပ်တဲ့ပုဂ္ဂိုလ်များမှာနှလုံးမတက်ဘူးဉာဏ်ကပြုလိုက်တာတတ်ဘူးဤနှစ်ခုရေးကြည့်တယ်လို့ဆိုတာမှတ်ကြပါဒါနဲ့ပဲဒါကြောင့်ယောနိကမနတိကာရဆိုတာကနှလုံးသွင်းတဲ့မှုဉာဏ်ရဲ့ကိလေသာချက်မှုဆိုတာတဲ့ဒိဋ္ဌာမင်းကြီးကမေးဇင်ရာကနှလုံးသွင်းတဲ့မှုဆိုတာကနှိစ္စအနိစ္စရဲ့နှောင်းကျင်တာပဲဒုက္ခဒုက္ခရဲ့နှောင်းကျင်တာပဲအဲ့ဒါနှလုံးသွင်းတဲ့တာပဲဆိုတော့သူရဲ့ဉာဏ်ကိုကျင့်ကြပါတယ်ခင်ဗျာအမြင်မှန်ရရဉာဏ်လိုကြံ့နေလားကြံ့နေတော့ဒါပြန်ပြောရတော့ယောနိကမနတိကာရဆိုတဲ့တရားနဲ့ဉာဏ်နဲ့ဘာသူကြုံလို့ဆိုတော့မေခွန်းဆက်မကတ်တယ်မကတ်ပါဘူးအဲ့တော့တရားဓမ္မတွေဒီဉာဏ်ပတ်ရသူဥပမာနဲ့ပြရလို့ရှင်တရားဓမ္မတွေအာရုံစဉ်းစားတယ်လေဝိဇ္ဇပုဂ္ဂိုလ်များပါတဲ့
လောကပုဂ္ဂိုလ်များမှာတပတ်တည်းဒေသတာမျိုးပြီးခါလာကိုသမုံမြင်မှုပါတယ်မှာသဘာဝနဲ့ပြည့်ရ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 နဲ့သဘာဝနဲ့ပြတ်ပါရလားလို့ပြောရင်ပြတ်ပါလားဩော်ဒါဖြင့်သတ္တကဒဇင်နဲ့ညာဘက်ကနေစက်မှာကလည်းမပြတ်လားပြတ်ပါလားဒါဖြင့်ဒေသတာပြည့်သမားညာဘက်ကဒဇင်တိုင်းနဲ့လက်ကသတ္တမဆိုတော့မရောက်ဆိုတော့သဘာဝဥတော်ဒါကြနေ့ကြည့်ကြည့်ရရုပ်တော်ပုဂ္ဂိုလ်မှမရဘူး။ရပါဘူး။အဲဒီတိုင်းပါပဲတဲ့ယောနိတော်မဏိကာရကနှလုံးသွင်းမှန်တာကရှိကြတယ်ဒကာရမတို့ဘယ်ဘက်လက်နဲ့ပြီးကြတယ်။ဒီလိုသာကျမ်းလို့ဆိုတာညာဘက်ကတစ်ဆင့်ကိန်းနာနဲ့ပြီးတဲ့ပညာနဲ့ပြီးပါတယ်။ဒါပြင်းယောနိတော်မဏိကာရကအာရုံတော့သေးတာလောက်ရှိတာ။ဘာကြ။ရပါဘူး။မဏိကာပြန်လက်ဆန်းနဲ့တော့သေးတာလောက်ပါရှိတယ်။ဒီလိုသာကျမ်းဆက်နေတာ။ရပါဘူး။ဒါပြန်ငရမရောအာနှလုံးသွင်းတဲ့ဓာတ်ဒီဘယ်ဘက်လက်ကသဘာဝံပြုထားရမယ်ကျူရီလို့ဘုံမောင်းဆိုလို့မှတ်ထားပါဘုရားငရဘက်လက်ကဒီကံကံစက်မှန်တာရင်ဒီသဘောလေရာသိစ္စပြီးတယ်ဆိုတာမှတ်မိသလိုညာနဲ့စက်မှန်တာရင်ဒီကိလေသာညာပါမကိလေသာကပြတ်တယ်လို့အာလုံးတရားဓမ္မတွေမှတ်ထားပါဒါပြန်နှလုံးသွင်းတောက်မှုညာပါမှုနှစ်ခုရှိမှဝိပဿနာမှာသိရောက်တယ်လို့သိစိတ်ကြမှတ်ကြပါဘူး။ဒါကသံဃာရိပ်နေပြီ။ဘုရားမှာလို့နှလုံးသွင်းမှမှုနော်။ဒါကဓမ္မလို့နှလုံးသွင်းမှန်တဲ့တရားကလည်းကိလေသာဆက်နေတာ။ကိလေသာဆက်တာကတော့ပရိယောပြတ်ပါလိမ့်။အော်ဒါဖြင့်ဇာတိကမဏိကာရကဘယ်ဘက်ကလောက်ပဲဘယ်ဘက်လက်လောက်ပဲသူသိပေါ့နော်။သဘာဝံပြတ်မှုကြတာသူတတ်နေတယ်အာညာဤသတ်တဲ့ကိုသိနိုင်တယ်ဆိုတာတော့ပဲသုတ္တတိရှိတယ်လို့မှတ်ထားကြည့်ပါဘာဖြစ်လဲဟောဒီရေဓမ္မတို့ခင်ဗျားတို့နိစ္စရှိလို့အနိစ္စကိုနှလုံးသွင်းနိုင်လို့ရှိရင်ဒါယောနိတော်မနတိကာရလို့ဖတ်လို့ရအဲဒီယောနိတော်မနတိကာရနဲ့ညာနဲ့တွဲဆလိုက်ပြီဆိုမှဖြင့်ဒီပြေနဲ့ဓမ္မတို့နှလုံးသွင်းနဲ့တွဲပြီဆိုမှဖြင့်ညာလည်းဝန်းလာပြီတခါတော့ခင်ဗျားတို့သန္တာမှာပြိစ္ဆာသမုပ္ပါဒ်တမ်းမလို့လာတဲ့ဒီလိုသားတွေကဒီဆဲမဝင်ကျင်းမရအောင်ပြတ်သွားတယ်နားမှာတဘောကြားပြတ်ဒါဖြင့်ဘာနေမောမှုတွေဖတ်ကြတာနှလုံးသွင်းတဲ့မှုပြင့်နာပါဟုတ်လားဉာဏ်သောမှုကပြင့်နာပါနှလုံးသွင်းတဲ့မှုကပြင့်နာပါဉာဏ်သောမှုကပြင့်နာပါအဲဒီပြင့်နဲ့ဆိုတော့နှစ်ခုပေါင်းမိမှသာလဲဒကာရမတို့အလုတ်ကြီးပေါက်တယ်လို့မှတ်ထားကြတဘောကြားပြနှလုံးသွင်းတဲ့မှုကဘာနံပတ်ပါလဲအာညာကစဉ်းမြှုကမြင်ပါတရုဏကုတောင်းလို့ရှိရင်ဖြစ်ပြလဲမြင်မယ်ကိလေသာကပြတ်တဘောကြားပြဖြစ်ပြလဲမြင်ပါကိလေသာကပြတ်ပြတ်မယ်ဆိုတော့ဘုန်းကြီးဓမ္မတွေအော်ဒီနှစ်ခုဟာဒီနေ့အရေးကြီးပြောပါကလားဆိုတာဓမ္မကမှားတယ်သမောမှတ်ကြည့်မှတ်တယ်ရောနိဇာမရိကာရကတရားပြန်ပြေးထားတယ်ဆီရဲ့လို့နာပညာရှိပြအောင်လုပ်တတ်တယ်ဉာဏ်ပညာရတော့ဖြင့်တရားပြန်ပြအောင်လုပ်နိုင်တယ်လို့ဆိုတော့သူတို့မသိမကောင်းရင်လည်းတရားပြန်ပြတ်ပါမပြတ်ပါဘူးသူရှင်းကြီးတဲ့ပြေးကာဒီကာရမထားလို့ရှိရင်လည်းဆက်ဆက်လာမှာပဲပြတ်လို့ရပါမပြတ်ပါဘူးဒီတစ်ခါကပြည့်ဒီကရာဆက်ခြင်းနဲ့ဆုတ်သမတာလည်းညာဘက်ကဒီစံတည်းလို့တက်လို့ရတယ်ဆိုတာအလုံးမြင်ကြပါလေ။ဟောဒီတော့ဓမ္မတို့ဝိပဿနာရှိတဲ့ပုဂ္ဂိုလ်များမှာနှလုံးသွင်းတဲ့မှုသိနံပါ။ဒီလိုသာသတ်မှုကသိနံပါ။သိနံ။ဒါမျိုးကြခြင်း။အော်ဒီဝိပဿနာလေးလေးကိုရှင်းရှင်းနှလုံးသွင်းမမားဘူး။အတော်ရေးကြည့်ပါလားဆိုတော့ပေါင်းလားပေါ်လာပြီလေနှလုံးမမကြဲ့ဘူးဆိုပါချင်းဝိတိကခုဒါရမတွေခြေဘင်းကဒူဒူပဲပြောပါဒီကျင်ပုဇာဆိုတော့ဘုရားတပါးရှိတယ်ဆရာလက်ကကောတာမူကြီးပါဒီဟာပင်နာဆိုတော့မင်းသားလေးကလူရှိကျင်ပုဇာကဆရာရဲ့ပင်နာကတပည့်နန္ဒရမတရားဆုံးပင်တဲ့ဒီကလာရှင်ဘုရားဆိုတဲ့ဆိုတော်ကိုကြည့်အမေကလည်းကြားလာတဲ့အခါသူကမဲထုတ်လာတယ်တဲ့ဇေယဒေနဆိုတဲ့မင်းသားက
ဘယ်လိုမဲကြောင်လို့ဆိုလို့ကျင်းတရားဓမ္မတွေဖတ်ထားကြတယ်။အရှင်တရားတဲ့တစ်ခုပုဂ္ဂိုလ်တွေကအရင်ရှိကြတယ်။သူလည်းတောင်းတယ်။ကျင့်လည်းကျင့်။ဘာမှနိဗ္ဗာန်မဲ့ဘူး။မမြင်ဘူးရလည်းမရ။သူလည်းတောင်းတယ်နော်။မှန်ပါ။ကျင့်လားကျင့်ပါပြန်ပြီးဒီကရာနိဗ္ဗာန်ကိုမရဘူးဗျာတဲ့အစုပ်ပုဂ္ဂိုလ်ဒီလိုရှိပါလေသူလည်းကောင်းတယ်ဘုရားဓမ္မတို့ကျင့်နေကျင့်နေနော်နိဗ္ဗာန်ကိုရပါရပါဓမ္မကတော့ပြဏ္ဏပါ၄နံပါတ်ကြောင့်သွားလို့မဖြစ်ဆုံးမှာနာမဟာတတိယပုဂ္ဂိုလ်ကတော့ဘယ်လိုသူ့လည်းမကောင်းဘူးတဲ့ကျင့်နေကျင့်နေဗျာတဲ့ဘုရားရှင်ကမင်းသားလေးကမေးအဲ့ဒါလေနိဗ္ဗာန်ဘက်ကိုမရပါဘူး။ဘယ်နဲ့ကျုပ်ကြည့်ပါ့မလဲ။တတိယပုဂ္ဂိုလ်ကတောင်းနေတောင်းပါလေတဲ့။တောင်းတောင်းယူကြလေ။ယူကျင့်ယူကြလေလုပ်ပါလေတဲ့။တောင်းနေဒါလည်းတောင်းတာပဲလေကျင့်နေဒါလည်းကျင့်တာပဲတဲ့။အဲ့ဒါလည်းနိဗ္ဗာန်ဘက်ကိုမရဘူးကြာတဲ့။ဘယ်မျိုးရှိသလဲ။တတိယပုဂ္ဂိုလ်ကတော့ဘုရားဓမ္မတွေတောင်းတောင်းတာပဲ။ဒါကမှတော့ဒါလည်းမရဘူးဆိုတာ။ဘယ်နည်းဖြစ်သွား။ဘယ်လိုဖြစ်သွားလဲ။ဒါကမှတော့အဲ့ဒီလိုတစ်ခုပုဂ္ဂိုလ်တွေမှာယူသူ့ကိုယ်ကလည်းမရတဲ့ပုဂ္ဂိုလ်ကရှိနေတော့ဗျာတဲ့။သင်္ကြန်ကလည်းဇောဓမဆရာ၊ဇောဓမဆရာကသဘောပြည့်နေတော့အကျဉ်းလာလို့ဆရာကဘယ်လိုများမင်းရှိပါလိမ့်မလဲတဲ့။အခုပြောရတဲ့လူကြာတောင်းလည်းတောင်းလည်းပြန်နေပြန်နေမရဘူးတချို့ကမကောင်းတာနဲ့ကျင့်တော့ကျင့်တယ်ဒါလည်းမရဘူးတချို့ကတောင်းမှုကလေးကျင့်မှုကလေးလည်းဒါလည်းမရဘူးတချို့ပြောတာတော့ကလေးဟောင်းတော့အဲမတောင်းတာမတောင်းဘူးတဲ့ပြောတာမပြောဘူးအဲ့ဒါလည်းမရဘူးလို့လုံးလုံးလေးကသူမလိုက်ပါတော့။ဘာကြောက်ကြ။အဲ့တော့ကျမအရှင်ဘုရားတို့ဆရာကဒီလေးချက်ကိုဘယ်လိုများဟောဘူးပြောဘူးရှိပါလို့မလဲလို့။ရဲ့ဒေနာမင်္ဂလေးကရှင်ဘုရားဆိုတဲ့ဆိုတော့မေး။ဆရာတဲ့မင်းတို့ကလည်းလေးချက်တောင်မေးတာ။ကျန်သေးဖို့အတတ်ငင်းများကလည်းဒီတရားတော့မင်းတို့ရဲ့အမေးကိုတော့ကျန်။ဆရာဟောတာငါမကြောက်ဘူး။ဘာကြ။ကြားဒီဘုရားကမင်းသားလေးမျိုးကတော့ဘုရားကတော့ဒီမကြောက်ဘူးလို့ရှင်းပြကြတာ။အဲ့တော့ငါအစဉ်ပြောပါချင်းဘွာတဲ့။ဘယ်လိုလဲကျင့်ကျင့်ဘယ်လိုလဲစူတောင်းစူတောင်းနှလုံးသွင်းမှမှန်ရင်တော့ကျင့်။ရမှာမဟုတ်ဘူးလေ။သူကစူဖက်လိုက်။ဘာရမလို့ဘယ်လိုစူလိုက်တာလဲ။နှလုံးသွင်းမှပါလို့ကျင့်ကျင့်ဘာရမလို့မင်းနာပုံညာကိုရပါ။အဲ့လိုတော့သူတင်နေတဲ့ဒုက္ခဆရာဟောတာတော့ငါမကြားသေးဘူး။ငါကျင်တော့ပြန်ဒါပဲ။သမုဇ္ဇာကကျေပြီးသုံးမှနာမ။တောင်းတာသူကျင်နေရတယ်ဆိုရ။မတောင်းတာကလည်းကျင်နေ။အဲဒါပြေမတောင်းတော့မတောင်းပါဘူး။ဒါကဓမ္မတော့ကျင်နေမကျင်မှုဆိုရင်တော့မတောင်းတာယူကြလို့ကျင့်ပြီးကြလို့ဆိုရင်မရပါဘူး။အဲ့ဒါမင်းတို့ရဲ့လူချက်ကိုငါကျင်နဲ့ငါပြောရလို့ကျင့်ကျင့်နှလုံးသွင်းမပန်တော့မရတာပဲဟုတ်ကြ။ကြားပါ။ဒါကျင့်ဒီနေ့ပြောတဲ့ဆရာမှာဓမ္မတို့နှလုံးသွင်းမှမဟုတ်အတော်ကြီးကြည့်လို့ဒီဝိတုကိုထုတ်လာတာ။ဒီဆောင်မှာလေကျင့်နဲ့ပြတ်ပါ။နှလုံးသွင်းမပန်ရင်ညာလကားလို့ကျင့်ရ။နှလုံးသွင်းမပန်ရင်ညာလကားနှလုံးသွင်းမှန်လို့ရှိရင်ညာလူကြီးပေါက်လဲဆိုတာတော့ကြာအဲ့ဒါကြောင့်ဘုန်းကြီးကဓမ္မကိုသိစွာဟောရတယ်။ခန္ဓာကိုယ်ထဲမှာဥမာမှာကိုယ်လက်မောင်းတဲ့တစ်ခုကိုဘောင်းနေဘောင်းဖြူတို့ကလက်သေးလေးနဲ့ပဲမတော်ဆက်ဆက်လိုက်တာပေါ့။တဘောကြာဆက်လိုက်တဲ့အခါကျတော့အဲကိုယ်လက်သေးနဲ့ကိုယ်လက်မောင်းလေးချင်းမိတဲ့အခါမှာနာရုံးလေးမလား။နာနာရက်စက်ကြီးရတယ်။ဟောတယ်တဲ့အဲ့ဒါနာရိုက်စိတ်ကလေးပဲလို့ဓမ္မကလေးနှလုံးသွင်းလို့ရှင်းတယ်ဒါက
တတိယဆံမျိုးဖြစ်ပါတယ်။သဘောကျ။ကျပါဘူး။နာရတိကလေးပြတ်သွားတာတော့ပျောက်သွားတာတော့မရှိမလို့ရှိရင်ဓရမတို့အဲ့ဒါညံမပါဘူး။နာရာကသိနာရာပျောက်တာမသိလို့ရှိရင်နာရာတော့နှလုံးပေါ်နိုင်လို့သူရှိပါတယ်ကိုစုံးမ။နာရာလေးပျောက်သွားတာတော့သူမသိလိုက်လို့ရှိရင်တဲ့။တတိယတတိယခံတော့ဖြစ်တယ်ဘာကြ။ကျာဝိညာဉ်မန္တိကာရတော့ဖြစ်တယ်။နာရနာရတော့ငုံပွန်းတာဟုတ်ရဲ့။ဘာကြ။ကျာဒါကြလေတဲ့။ပျောက်သွားတာကြီးပြစ်လိုက်တယ်။ပြစ်လိုက်တယ်။ဘယ်လိုလဲပျောက်သွားတာမပြစ်လိုက်တဲ့ခါကျတော့ညံပါသေး။ပါပါဘူး။အဲရာဓမတို့ယောဂိကမန္တိကာရကနာရသာသိပြီ။ဘုသောမပျောက်တာမသိပါမသိဘူး။ပျောက်တာသိလိုက်တော့ပျောက်တာကဘယ်နဲ့နာရဲသဘောလေးနာရစိတ်ကလေးနာရဝေဒနာလေးပါပြတ်သွားတယ်ကြောက်သွားကြောက်သွားတာဆိုတော့ကြောက်ပြီလို့အဲကြောက်တယ်ဆိုတာမရှိတာသိတာဟုတ်ပါဘူးသဘောကျကြောက်တယ်ဆိုတာဘာပါလဲသိတာသိတာအဲဟိုတုန်းကသတိပ္ပဏ္ဏကတော့သိတာသိနေတာဆိုဆုံးမှာပါအခုကဘာပါလဲသိတာသိတာအဲဒါဓမ္မတွေသူတို့ကြောက်ရမှာပါကြည့်ကြကနာရနာရနဲ့ဖြင့်ယောနိကမန္တိကာရကဖြစ်တဲ့ပညာပါရီသဘောကျယောနိကမန္တိကငရုံကတော့မတည့်ဘူးလားနာရနာရကငရုံကနေရတာကိုရတာကောင်းတာကိုဟုတ်ကြောက်တာတော့မပြီးပြန်ဆိုတော့ယောနိကမန္တိကာရကဖြစ်တဲ့ပညာမပေါင်းဒီဆုံးတော့ဒီလိုဆိုမသိဘူးပြီးပါဘူးအာရတရာရမရေခုပြောတဲ့ဟိုဆိုရှင်းရှင်းနဲ့မှတ်သမ်းပါနောက်ဝိပဿနာရှိတဲ့အခါကျတော့ဘုသိကေတခုဒေါသလေးဖြစ်လာတာဒေါသလေးဖြစ်ပြီလို့သာသိမယ်ဆိုလို့ရှိရင်တတိပဋ္ဌာန်တော့ဖြစ်တယ်ပဲဆိုတော့မှန်ပါဗျာဉာဏ်တဏှိကာရဖြစ်တယ်နော်ယောက်တာမဖြစ်ခဲ့ဆိုပညာပါရီသာဒါပြေဒဂရမရယောနိသောမနတိကာရကြီးသက်သက်နဲ့ဒုက္ခမရောက်နိုင်ဘူးဆိုတာပေါ့ပဲပေါ့ပါကျမ်းနော်ဒါပြေဒဂရမရရည်ကြီးတဲ့စက်ကိုပြောနေတယ်လို့မှတ်လိုက်ကြပါဘုရားမဘာပြောရည်ကြီးတဲ့စက်ပြောနေတယ်ဒကာရမနာရယ်နာရယ်နာရယ်လို့သိနေတာကမမနိုင်မမပြီးတော့ရောနိကမနတိကာရသဘောကျလားရတယ်ရတယ်လို့သိနေတာကရောနိကမနတိကာရရတာလေးပျောက်သွားတာနာရာလေးပျောက်သွားတာတော့ပြင်အော်ပျောက်သွားဖို့လို့မသိလိုက်ဘူးမသိလိုက်တဲ့အခါကျတော့ဘုရားအနစ်္စကြောက်သွားတာကအနစ်္စမှန်ပါဘူးသိလိုက်ပြီသိတာအဲ့ဒါကျတော့ဘာလို့ကညာကပါဘူးမပါဘူးမပါတော့ဘူးတဲ့ဒဂရမတို့ယောဂိတမန္တိကာရသက်သက်တဲ့နိဗ္ဗာန်မရောက်နိုင်ဘူးဆိုတာပေါ်သွားတယ်ဟုတ်လားဒီလုံးလေးကဒဂရမတို့နှလုံးလေးပြောနေတယ်လို့မှတ်ပါဆိုစမ်းပါဦးဘယ်လိုလဲစကားတွေချက်ချက်နှလုံးကိုအယူကြီးပြောနေတာပါနှလုံးသားကိုပြောနေတယ်လို့စကားဆန်းလုံးတဲ့ကိုပြောနေတယ်လို့ဘုန်းကြီးကဓမ္မတွေမှတ်ပါပါမယ်။ဒါကဓမ္မတွေကလည်းကိုယ်ခလေးခလေးဆိုင်ရတယ်။နားရတယ်လို့တော့ပဋိပြ။ဒါပါပါလေ။နားရတာကလည်းနားရတာဓမ္မတွေနာပိဋိကံမယ်နဲ့အနာရောက်သွားတယ်ဆိုတော့အနာကြီးကျောက်သွားတယ်။အဲဒီကျောက်သွားတာလည်းနှလုံးမသွင်းပြီးတော့ညံပါလေ။ဒါဖြင့်ယောနိသမန္တိကာရသက်သက်နဲ့နိဗ္ဗာန်မရောက်သဘောကျ။နှလုံးချင်းကောင်းယုံနဲ့ကိစ္စမပြီးသေး။ညံပါသူစောမောင်တို့နောက်ကလိုက်မှသာလေ။ဘောင်းနေတော့ပြီးတော့ရမယ်။မှန်ပါဘူး။ပြန်မလား။ပြန်ပါ။အဲ့တော့ဘုန်းကြီးကရှင်းပြီးဒကာဓမ္မတွေပြောတော့ပြီးပြီချက်ချက်လေးနောက်ဆက်ချက်သွားမှာရုပ်သက်ဆက်ရှင်နိဗ္ဗာန်ရောက်မယ်တရားဖြစ်နေလို့သူစောမောင်အရေးကြီးပြော။မှန်ပါဘူး။ဆက်ရှင်နိဗ္ဗာန်ရောက်မယ်တရားဖြစ်နေလို့ရင်ကြီးပြောနေတယ်။ကောင်းနေတာချင်းမကျက်ဖတ်တယ်။ပฏิပဌာန်တမျိုးဆိုတော့မှန်ပါဘူး။ပฏิပဌာန်ဘာဝနာတမျိုးမှန်ပါဘူး။ရမျိုးကြီး။ဒီကကဘာပါလဲ။ပฏิပဌာန်တမျိုးနော်။ဒီကကဘာပါလဲ။ဘာဝနာဆိုတော့ကြွားပါလား။နော်။အဲဒီကကဘာပါလဲဉာဏ်ရမလား။ပฏิပဌာန်။အဲဒီကကဘာဝနာ။ပฏิပဌာန်ဘာဝနာ၊သတိဆံဘာဝနာတော့ကောင်းပြီဒဂရမရပฏิပ္ပဌာန်နဲ့သတိဥစ္စာနာဘာဝနာနဲ့ပဉ္စပါရိသေကရှင်းပြဒီကရာပြရတယ်ဒဂရမရသိစာပြောရအောင်အဲဒါသတိပ္ပဌာန်ဤသက်သက်လက်ကိစ္စမပြီးသေးပါလားဆိုတော့ပေါ်လာပေါ်ပါသ
တိပ္ပဏ္ဏဘာဝနာမပါပဲနဲ့မရပါလားဆိုတာလည်းပြောလာ။ဟုတ်တယ်။ဒါလည်းရေးပြီးတဲ့ဒါရုပ်ရှင်းပါဆိုတော့ဒကာရမတို့ရှင်းလို့ကိုကြိုက်တဲ့ရင်လေးဆက်ပြီးလေယာဘုံမှာစားလိုက်ပါလေ။လေယာဘုံမှာစားလိုက်တဲ့အခါကျတော့ဝန်းထဲမှာကောင်းတာဆိုတဲ့စိတ်ကြီးတော့ပေါ့။အင်းကောင်းတာဆိုတဲ့စာအင်းဒါစားတော့ဘုရားဝန်းတာတဲ့စိတ်လေးပေါ်တာပဲလို့မဆုံးနိုင်ဘူး။အဲ့ဒါဒီကားလို့ရှင်ဝန်ပါတဲ့စိတ်ပေါ်တော်ဝန်ပါတဲ့စိတ်ပေါ်တယ်လို့ဒီတော့ကြောက်ပฏิဌာန်တော့ဖြစ်ပါတယ်။ဟောကြ။ရပါ။ပฏิဌာန်တော့ဖြစ်သေးဘူး။ဖြစ်ပါပါ။ဝန်ပါတဲ့စိတ်ကလေးကြောက်သွားတဲ့အခါကျတော့ကောင်းတာသာသိလိုက်တယ်။သူသောမောင်တို့မပမှုကြောက်တာသိတယ်။မှန်ပါလား။ကြောက်တာမသိလိုက်တော့ပฏิဌာန်ဘာဝနာမဖြစ်ဘူး။မှန်ပါလား။ဟောကြ။ရပါ။ကောင်းတာတော့သိတယ်။ကောင်းတာလေးကြောက်သွားတာတော့သိပါလား။ဒါပဲ။ဒါရမတို့ကောင်းတာလေးသိတာပါပါလေပฏิသနာကောင်းတာလေးကြောက်သွားတာကိုသိတာကပฏิသနာပါပါလားကျဲမလားကျဲပါအဲ့ဒါပฏิသနာကဒါရမတို့သိတာဆိုတာသိသဘောကျအဲပฏิသနာဘာဝနာကကျောက်ကျောက်ကျောက်သိတာကိုသိတော့အနိစ္စဆိုတာကသိတာအနိစ္စလားသိတာအနိစ္စလားသိတာအနိစ္စပါသိတာအနိစ္စဖြစ်နေတော့ဘိညာဓမ္မတို့ဒီအဲပฏิပ္ပန္နာကျူးစားဖြစ်ကြလားနေကြတော့ပฏิပ္ပန္နာဘာဝနာကိုမကျူးစားဘူးသဘောပါလားဓာတုဓမ္မကသေကရင်ပြောနေတဲ့အိဗယ်လို့မှတ်သမှာအမတန်သာရှိတဲ့ပုဂ္ဂိုလ်တွေမို့ဓရမတွေဒီအိဗယ်ကိုရှင်းပြောနေတယ်ခင်ဗျားတို့ကပฏิပ္ပန္နာလုပ်နေတယ်သူကြည့်တယ်လို့အောင်းနေတယ်မဟုတ်ဘူးသူတို့ဓရမတွေကပฏิပ္ပန္နာတဏ္ဏမကသတိနဲ့နံပါတ်ကပฏิပ္ပန္နာရမ်းနေကောင်းသာရှိပါဒကာရမတွေလည်းသာရှိပါတဲ့အေးတာလေးရေးသူရဲရဒီမှာရေးတောက်တဲ့ခါကျတော့ဝန်းထဲမှာဝန်းတာတဲ့စိတ်ကလေးပေါ်ပေါ်နဲ့ဝန်းတာတဲ့စိတ်ကလေးပေါ်ပြီလို့သိကြတာပါပါလေပေါ်ပြီကြတာသူသက်သာရှိလို့ပြက်သွားတာလို့သိကြတာပါအဲဒါကြောင့်ဒကာရမတို့အတိပ္ပံကယောနိတော်မှန်သိကြတာဘောကြ။သတိပ္ပန္နဘာဝနာကပညာ။ဘောကပါ။အတော်ရေးမကြည့်ဘူး။ကြည့်ပါဘူး။ဟောတာခင်ဗျားတို့ဒီတရားကိုဆက်လက်ပြီးဆရာဘုန်းကြီးကရှင်းပြလာတာ။ငါသိရင်ဟောကုန်ပေါ်ရဲ့။မှန်ပါလား။ဟောရတာ။ဟောရတာ။ခင်ဗျားတို့ပြောလိုက်တဲ့အခါက"အိုးသတိပ္ပန္နလေးလုပ်နေတယ်"လို့ပြောတာ။ဘာလို့ဆိုတော့ဒီနာရလည်းသိတာပဲ၊ဧကလည်းသိတာပဲ၊ကိုယ်တော်လည်းသိတာပဲ၊သံဃာလည်းသိတာပဲ။ဘာနာမရသေးဘူးကြတဲ့ဘာဝနာမပါဘူးဆိုတော့ပฏิပ္ပန္နဘာဝနာဆိုတာကဒါကဖြစ်တာကသိနေတာဟုတ်ကဲ့ဆုံးမှာဖြစ်တဲ့အခါကျတော့ဒီမင်းတော့ဒါကြောင့်ပฏิပ္ပန္နသိပြီပฏิပ္ပန္နဘာဝနာဖြစ်ပါဖြစ်ပါမဖြစ်တော့မပြန်လိုက်ကြမလိုက်ဘူးမမလိုက်လို့ရှင်ဒီလိုက်ဒီဓမ္မတို့ပฏิပ္ပန္နတို့ကမပြတ်ဘူးရှင်ရပါပါလို့အင်းဒါလေးဒီဓမ္မတို့နိဗ္ဗာန်ကိုသိရောက်ခြင်းတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့ကဓမ္မရှင်မှာအရေးကြီးလို့ဆရာဘုန်းကြီးကကရဏမေတ္တာပို့ပြီးပြောနေတယ်လို့သုံးသပ်ချက်ချက်ပါတယ်။ဘာဟုတ်ပါပြီတော့မလာရမောင်းနေ။ပฏิပ္ပန္နမျိုးတိပ္ပန္နဘာဝနာတစ်မျိုးဘုဆုံးမှာမှန်ပါ။တိပ္ပန္နငါတဲ့ဘာလို့ဖြစ်ဖြစ်သိတာကသိတာပဲ။မှန်ပါ။ရှင်းညာ။ပြောက်သွားတာကြတာမသိဘူး။မသိလို့ရှင်တိပ္ပန္နရှိလေ။ပฏิပ္ပန္နဘာဝနာကမဖြစ်ပါဘူး။အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေတော့စိတ်ကြွညာတရားဓမ္မတို့သစ္စာလည်းသိအောင်လုပ်ပါ။ဒုစမှမပြတ်တာသိအောင်လုပ်ပါ။ဒါဖြင့်ဓမ္မရသနာမရေလိုတော့ကောင်းတယ်ဆိုတော့ကောင်းတဲ့ဝန်တာလုံးမလား။မလား။အဲဒါလေးကိုဒီတိုင်းမထားနဲ့ကောင်းတာလေးကိုရှင်းမရှိတွေးပါဘူး။တွေးလိုက်တဲ့အခါကျတော့ဘယ်နဲ့သိအောင်။အဲဒါဖြင့်မရှိတာကိုလည်းသိပြန်တော့ကောင်းတာသိတာကပฏิပ္ပန်မရှိတာသိတာကပฏิပ္ပန်ဘာဝနာပြည့်မလားပြည့်ပါဘူးကောင်းတာသိတာကပฏิပ္ပန်ကောင်းတာကိုကြောက်သွားတာသိတာကပฏิပ္ပန်ဘာဝနာအဲ့ဒါကြမှာသုသမောင်တို့ဝိသံလာပြိစ္ဆာမှုကပြတ်တဘောကြပြတ်ငြေကြကြပြတ်ကောင်းပြီဒါကဘာဓမ္မတော်သံဃာမှာစိတ်ကလေးဖို့သိစိုးတော့ဒါလူရင်းကြီးပါလေတဲ့ငါစိတ်ဆိုးတယ်ဒီကြိုးကုန်နေတာလေစိတ်ဆိုးတာပြည့်ရတယ်ဒီလိုငါစိတ်ဆိုးတာလို့ကိုပြောနေပြောကြပြောပါအဲ့ဒါသူတို့ဒီကားလို့ဆိုတော့ချင်းပฏิရလို့ပြောတာဘုရားမှာမှန်ပါပ
တိယလည်းပြောတယ်ဆိုတော့တတိပ္ပဌာန်တော့မရှိဘူးရှိပါဘူးဘယ်လိုပြောရလဲသူစိတ်ဆိုးဆုံးလို့သူ့တဏ္ဏထုတ်သွားတော့ဒီနောက်ကစဉ်းစားလေးမရှိပါဘူးမပြောရတော့အနိစ္စသူပြီးလိုက်ပြီမရှိပါဘူးအနေရတတိပ္ပဌာန်တော့ရှိရေတတိပ္ပဌာန်ဘာဝနာကမရှိပါဘူးကြည့်ရမလားအင်းဒါပြန်ဒီနေ့တရားနာရတဲ့ဓမ္မတွေဟာဟောဟောတော်တော့ကိုသူ့ပါလားဆိုရတဲ့ရှင်ဒုရမေကြီးတန်ရောက်ပါလိမ့်ဆိုမှာဟောလိုက်တာတော်တော့ကိုသူ့ပါလားဆိုတာပေါ်တော်ပါတော်ပြီလားဟုတ်ပါဒါကြောင့်သတိပ္ပံတမျိုးသတိပ္ပံကဘာနာတမျိုးဘာဖြစ်ဖြစ်ကိုယ်ရဲ့အသိသမာဓိကျော်ရသည်ဆိုရသည်ဆိုတာဘာပါလဲသတိပ္ပံဘာဝနာဖြစ်ပါလားဖြစ်ပါလားဒါကြောင့်လုံးအဖြစ်ကိုယ်ရဲ့သိလေအပြတ်မတိတော့မတိတော့အနိစ္စမတွေ့ဘူးတွေ့ရတွေ့ပါဘူးဖြစ်ပြီးပြတာကိုသိသွားမှပါတော့မြတ်တိက္ခဏဘာဝနာဖြစ်ပြီအနိစ္စဒီမှာတိက္ခဏဘာဝနာကဖြစ်တယ်ဆိုတာသဘောကျတယ်အဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေကြားတော့ဘုရားဘုန်းကြီးကသုံးပါဓမ္မတို့ဖြစ်တာလည်းသိသေးပြီပြတ်တာလည်းပြတ်ကျမ်းမလားကျမ်းပါဖြစ်တာသိတာကဉာဏ်ကြမ်းမလားကြလားဉာဏ်မပါဘူးသဘောကျလားကျမ်းပါရောက်တာသိတာကတော့အနိစ္စမြင်လို့ပြတ်တော့မှာဉာဏ်ပါလားဒါပြန်ကျေပိုင်းသိတာကယောနိတော်မနတိကာလားနောက်ပိုင်းသိတာကပညာလားပညာဉာဏ်ပေါ့လေကျမ်းမလားဒါပြန်ဒီနှစ်ခုကဓမ္မတို့တခုတည်းနဲ့သိစမပြီးဘူးဆိုတာလဲခုနကကျေပိုင်းကဥပါထုတ်လိုက်မထုတ်လိုက်ဟုတ်ပါဘူးဒါရိကတဲ့ဘေဘကပြည့်သားရဲ့နဲ့တပါးပင်ဟောနေမောင်းပြတ်ပါပြတ်ပါတပည့်ရမှသူတတ်တပါးပင်ပြတ်ဖို့လုပ်တော့ဒါနဲ့တပါးပင်ပြတ်ဖို့လုပ်တော့ညာဘက်ကဒီစင်တိုင်ပြီးဆက်မှပြတ်တယ်ဆိုတာသဘောကျတယ်အဲဒါကြောင့်သတိပ္ပံကားနဲ့ဟာလဲမတော်မနတိကာရပဲရှိပါတယ်သတိပ္ပံကဘာဝနာလာမှညာဝင်တာသဘောကျဒါဖြင့်ဘယ်လိုနှစ်ခုပေါင်းမှသာလဲ20စလုံးပေါင်းမှသာလဲဒဂရမတွေလူရကိစ္စပြီးလိမ့်မယ်ဆိုတာသဘောကျ။ကျပါပါ။ဘာမေးကြကြင်ဒါစိတ်ကလေးပေါ်ပေါ်ကိုယ်တန်ကံပေါ်ကျင်တာကိုဒီလိုဖြစ်သွားတာပဲ။ယောက်လည်းပြောက်သွားတာပဲဆိုတာဒီနောက်ကသူလုံးလိုက်။အဲ့ဒါယန္တဇမနိသာရာရဲ့ပညာရဲ့ပါပံတော်လေ။ဒါဖြင့်ဒဂရမတို့ယန္တမတ္တရာရပညာရောပါခဲ့တော့ဘုန်းကြီးတရားဓမ္မတွေဒီအရင်လဲပရိစ္ဆေသမှုဘောပြတ်တာဗာနိဗ္ဗာန်ရတာပဲဆိုလိုက်တာသဘောကျလားအရင်တော့ကိုယ်တော့မရပါဘူးဒါဖြင့်တတိပ္ပခံရယ်တတိပ္ပခံကဘာဝနာရယ်ကျေးကြပါဆွဲပါတဏ္ဍဘကပါတဲ့တတိပ္ပခံပါဗျာတဏ္ဍဘကတတိပ္ပခံပါတတိပ္ပခံကတရားဓမ္မတွေကိုယ်တဏ္ဍမတော်တော့ဖြစ်ရင်တော်တော့ဖြစ်တယ်လို့သိလောဘဖြစ်ရင်လောဘဖြစ်ပြီ။အဲအိတ်ရှင်ရင်အိတ်ရှင်တယ်လို့သိတယ်။စိုက်ရင်စိုက်ပြီ။စိုက်ရင်တယ်လို့သိတာဟာအဲ့ဒါကိုစိုက်ရင်တာကိုကိုယ့်ကိုသိတာဒီဓမ္မတို့ရောနိတော်မနတိကာရပဲရှိပါသေးတယ်။နောက်ဆုံးကတော့မှန်မှန်စိုက်ရင်တာကိုစိုက်ရင်တယ်လို့သူသိ။သဘောကျ။နောက်ဆုံးတော့အမှန်တည်းအမှန်တမ်းမှန်ပြီးကြတာမျိုးဘူးလား။ဟုတ်ပါဘူး။ဟုတ်ရတယ်နဲ့အလုံးစုံမှန်များတော့လည်းဉာဏ်ကမပါပဲဖြစ်သူကမှရှင်းနေတာပဲဉာဏ်ကဘယ်နဲ့ကြမပါပါလို့လဲလို့ဘုန်းကြီးတရားဓမ္မတွေကမေးခဲ့တော့တဲ့ဒီကြောက်ပြက်သွားတာလေးဟာသူသိလိုက်ကြည့်ရပါဘူးဒီသာရာလေးသာရတကလေးကသာပြီးကြောက်သွားတယ်ဟုတ်လားဒါကြောင့်ကြောက်သွားတာလေးမသိလိုက်တော့ဘူးဉာဏ်ကအနိစ္စဉာဏ်သေးဖြစ်ပါဘူးဒါနဲ့ဉာဏ်မပါလိုက်ဘူးသဘောကျ။ဒါပြန်ကအရမတွေတတိပ္ပံနဲ့တတိပ္ပံဘာဝနာဆွဲဆွဲ။ဒါကြောင့်ဒကာရမတို့သဏ္ဍာန်ပေါ်ရစေရ။ဒါစိတ်ပဲပေါ်ပေါ်။အင်းစိတ်ဓာတ်လည်းသိရမယ်ကိုဆုံး။အာမ။စိတ်ဓာတ်။သိရမယ်။စိတ်ဓာတ်သိတာကယောနိတော်မနတိကာရ။သိမလား။သိပါဘူး။စိတ်ဓာတ်သိတာကပညာညာ။မောင်နေရကြ။သိပါဘူး။နောက်ကဒကာရမတွေရကြ။သိပါဘူး။ကောင်းပြီ။ဒါဖြင့်ဒကာရမတို့သစ္စာလေးသိနေတာကဘယ်လိုသိနေတုံးဆိုတော့ခင်ဗျားတရားဓမ္မကြီးရှင်းပြပါဦးမှာဥပမာမင်းစားတယ်မဇ္ဇကွာထွက်လာတယ်ခင်ဗျားတို့မထွက်ဘူးဘယ်လိုနဲ့ထွက်လာမင်းစားတယ်အော်ဒါကဲစားတဲ့စိတ်ကလေးဆိုတော့ဒီစားတယ်လို့တော့ပြီးတာပဲသဘောကျစားတဲ့စိတ်ကလေးကိုဘယ်လိုသိလဲစားတယ်လို့ပဲသိတော့သူနှလုံးသားကမတည့်ဘူးစားတဲ့စိတ်ပေါ်လာကစားတယ်လို့ပဲသိသဘောကျ။ဒါကနှလုံးသွင်းကြတော့မှန်ဘူးလား။မှန်ပါဘူး။အ
နှလုံးသွင်းတဲ့နေပြီတဲ့စာရစာရတဲ့ပြီနှလုံးသွင်းတဲ့ဒီဒီကလာနေလာတော့ဖြင့်ဘုဇောမောင်တို့ကိုစံလာတော့ကမြင်မလို့လေစာရလေးရတယ်ဓမ္မရဲ့သံဃာမပေါ်냐တာလေမစားရပဲနဲ့ဆိုအရသကရိယာပြန်မှစားပြီးနှက်ပါပြီထုတ်ကြပါမထုတ်ကြဘူးထုတ်ကြတော့ထုတ်ကြတာတော့သူတို့ကဆဲ့ပြီးနှလုံးသွင်းညာနဲ့မရှိမိဘူးဆိုလို့ရှိရင်ဓမ္မတို့သာရဏတ္တဘုဒ္ဓမကျက်သေးဘူးလားဆိုတော့ဆိုရလိုက်သာရဏတ္တတဲ့ဘုရားဆိုရလိုက်သဘောကျဘုရားဘယ်ဆိုင်တော့နန္ဒီစီသမ္ပါဆိုတဲ့ဒေါသတွေပါလေတောကတွေတဲ့လေကျန်နေနေကြရည်ရဲ့ဟုတ်လားကျန်ဆိုအိယဘောသွားနေရစီရဲ့ဒါကသာရဏတ္တတဲ့ပုဂ္ဂိုလ်ဖြစ်နေလို့နောက်ကပြည့်တာကြီးသဘောကျလိုက်ကျဲမလားအဲဒါပြန်သာရဏတ္တတဲ့ပုဂ္ဂိုလ်ဒီပါလိုက်တတ်ဟုတ်တာပါဒီကားလို့ရှင်စားတယ်လို့စားတဲ့ပုဂ္ဂိုလ်ရှင်ကမသိဘူးသိပါဘူးသိတဲ့အခါကျလို့ရှင်စားတာသူသိတယ်ဆိုရယ်အဲအနာမျိုးရှိတဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ကိုနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ဒီကိန်းအမှန်ကမစားသေးဘူးမသိရသေးဘူးဆိုပြီးဒီကာလစားရမကံနေဒီကာလဒေါသတွေမလိုက်ဘူးဒေါသနာကံနေဒီကာလသူနဲ့နေလို့ပြတ်မတင်ပါဘူးဆိုတော့ဒေါသတွေဆိုတော့သူကျင်တာပဲဆိုတော့ပြိဒေဝတွေဘုရားဓမ္မနာကတွေရောအဲဒါတွေလာရဲကွာဒါတွေမသိလို့လာတော့ကြောင့်ဒီကအဝိဇ္ဇာတွေကုန်ပါတော့မပါဘူးလားဒီကအဝိဇ္ဇာတွေကုန်ပါတော့နောက်ဆုံးမဲ့အဝိဇ္ဇာကဝိဇ္ဇာတစ္ဆေသင်္ခါရဆိုပြီးဟဲ့မဆက်လက်ကြဘူးဒါဘယ်နဲ့ကြောင့်တုံးလို့ပြဿနာလဲအဲနာမည်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ကိုနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ဖြစ်ဒီကင်းအမှန်ကမစားသေးဘူးမပြည့်ရသေးဘူးဆိုပြီးဒီကလာသာရဏဂဏေဒီကလာဘောဓရီမလိုက်သောတာနာကံနေပြီကလည်းသူနဲ့နေလို့ပြတ်မတင်ပါဘူးဆိုတော့သောတာရီသေရဲ့ကိုကျင်တာပဲဆိုတော့ပြိစေရတယ်ဒုက္ခဓမ္မနာကတွေရောအဲဒါရီလာရဲကွာဒါရီမသိလို့လာတော့ကြောင့်ဒီကျင်အဝိဇ္ဇာတွေကုန်ပါတော့မပါဘူးလားဒီအဝိဇ္ဇာတွေကုန်တာတော့နောက်ဆုံးမဲ့အဝိဇ္ဇာကဝိဇ္ဇာတစ္ဆေသင်္ခါရဆိုပြီးသူဆက်မဆက်လက်ကြဘူးဒါဘယ်နဲ့ကြောင့်တုံးလို့ဆက်ဆောင်မှမင်းဆရာရင်သိလို့ဖြစ်သွားတယ်ကျင်းရလားဘယ်လိုကြောက်မှာကျင်းဒါရင်ရန်ကမနရိဇာရလောက်သာပြည့်ပြီးဇာရနေတော့တယ်ညာငါမလိုက်ကြည့်လို့မစွန့်နိုင်ဘူးလေဒါအမတန်နဲ့တဲ့စကားလို့ကိုဆုံးအောင်လို့ဒေသမှာမှန်ပါဘူးဒါကတော့လေမြေပါဒီတုံးကိုတုံးတယ်ဆိုတာလည်းသိပြလားသိပါဘူးဒါပြန်ခါရတော့ကလေးလေးကစားဆိုင်ငိုးလာခါရပြီသိသူကမှာမှန်ပါဘယ်နဲ့လဲသာရပါသိတယ်သူကပြက်ဘုရားဟုတ်သာရရင်သိလို့ရှိရင်ဒီဘက်ကမိုးလုံးကြီးကနာလာမလာဘူးလားသာရရဲ့ပြက်သွားတာကိုတခါသာရရဲ့သိသာရပြက်သွားတယ်လည်းပြီးလိုက်တယ်ဆိုလို့ရှိရင်သူပြက်ပြီးတော့ဟောဒီကြတာမဟုတ်ဘူးဒီကဘာဝန်းလားဒါဖြင့်ဒကာရမသာရရင်သိရမဲ့မို့သာရလို့သာရပြက်သွားတာလည်းရသိကြတယ်ဟုတ်ပါဘူး။ဒါပြန်ပြိဿကမှုကကြက်ဘူးလား။ဒါကြောင့်ပฏิပ္ပခာနဲ့မပြီး။တပည့်ကြ။ကြက်လား။ပฏิပ္ပခာကဘာဝနာလုံးကပြီးတယ်ဆိုတာသူသူကြကြပဲဘုရားဓမ္မတွေမှတ်ရမယ်။နောက်သမေစာကြတဲ့ငရဓမ္မတွေသမေဆိုတာသာဇနဲ့ကျင့်ဆောက်တာပဲ။သာရာဆိုရင်ပြီးရမယ်။သာရာလည်းမရှိတာ။ပြီးရမယ်။အဲ့ဒီလိုပြလိုက်လို့ချင်းသာရာလည်းပြီး။သာရမရှိတာလည်းသိဆိုသဖြင့်ရမိတမဏိသာရနဲ့ပညာနဲ့နှစ်ခုပြောရမယ်။ဘာလာဦးလား။ဘာလဲခါကျတော့လာရတဲ့ပရိစ္ဆေဝိမုပ္ပါကြီးမဖြစ်ကြမယ်။ဩော်ဒါကြောင့်ဖြစ်ပြရေးကြည့်ပါလားဆိုတာကိုယ်ကမှပြောပါတယ်။အဖြစ်ပြင်းပြီးနေလို့မရဘူး။ရှင်းပြဦးလား။အာရမရမရဒီနေ့အနည်းငယ်ပြီးပဲလာကြဖြစ်ကြတယ်ဆိုတာချင်းသူကြီးကဆရာကြီးမပြောတဲ့စကားကိုမောင်နေမောင်မျိုးဆိုရလို့လေမြေနာမင်းကြီးမေးတာနဲ့လည်းမတတ်ဘူးဟုတ်ပါဘူးဇာတိကမဏိကာရကသာရသာရပြတာပဲကွာပြန်မလားသာရပြတ်တာလားဒါဖြင့်မင်းသူ့နောက်ကကြည့်ရတာမဖြတ်ဘူးဆိုတာပေါ်သေးဘူးပြန်မလားအဲဒါဖြင့်ဇာတိကမဏိကာရနဲ့ဒကာရမတို့ညာနဲ့ဟာဆွဲဆွဲရတယ်မလို့ရဘူးဒါကြောင့်ဒဂရမတို့သမေသာမှာဘုညက်ဆွေးမှန်ပါဘုရားရေကလည်းစာရိုက်ကလွန်လို့မဆိုးနိုင်ဘူးလားဆိုးနိုင်ပါဘူးအဲ့တော့
သမဲစားရဲဆိုလို့ရှိရင်စားပါတဲ့ဒါဘယ်မှတောင်းတာကြောင်းတာလို့မရတဲ့ကဘာရပါလာတဲ့အနာလို့ကမှတ်ပါစားတာဘယ်မှဆဲတဲ့ပုဂ္ဂိုလ်တော့ရှင်ရှိပါသမဲမဆဲဆုံးဆိုလို့ရှိရင်ဒကာရမတို့ဖြတ်တဲ့အမျိုးမဟုတ်ပါမတောင်းတာကလည်းသိတယ်ဆက်ပါတောင်းတာပြီးသိတယ်ဆက်ပါအဲမတောင်းတာကလည်းနေရံနဲ့စီတော့မဆက်လာဘူးဟာစီဆုတ်ပါစေလို့တောင်းတာရှိတယ်ဆက်ပါပါကြောင့်ဆက်ကြရအောင်အဲဒါလုံးချက်မပန်တော့ဘူးပြင်မလားပြင်ပါဒါနန်းနေပါလေရှေ့ပြီးခါလာစီစုံနေဆက်ငွားနေလေလေရှေ့ရှေ့ဆက်နေရှေ့ရှေ့ဒကာရမရေတဲ့ဘုရားသခင်ဗုဒ္ဓမြတ်ကြီးကဥမာပြချတယ်စီမထုတ်ပါရင်လည်းမတောင်းမနေလေဆက်ပါအထုတ်ပါရင်လည်းတောင်းနေဆက်ပါဘာကြောင့်အမျိုးမှန်ဘောကြာဒါပြန်ဒကာရမအလုံးမှမှုတာကရဏနာတောင်းမှုမတောင်းမှုလွယ်မဟုတ်ဘူးညံ့ပြည့်ပါပါတော့လုံးဝတောင်းမှုမတောင်းမှုကဒါပြန်ဒကာရမတို့ယောနပฏิပ္ပံနဲ့ပฏิပ္ပံနာဘာဝနာလုပ်တာလုပ်နေတဲ့ပုဂ္ဂိုလ်များဒကာရမတို့အပြည့်လည်းမြင်တဲ့ပုဂ္ဂိုလ်များဟုတ်လားအပြည့်လည်းလက်နိုင်တဲ့ပုဂ္ဂိုလ်များပါဒကာရမတို့ဒီပြည့်မြင်တာကမဲ့လို့မဆိုဘူးလားဟုတ်ပါဘူးကတိလို့ကလည်းမိဂံရောပါလေလို့တောင်းနေရောက်ပြိဿမူပါကဘယ်နဲ့မတောင်းမနဲ့လည်းနေတော့ရောက်ပါမတောင်းမနဲ့လည်းဒီပြိဿမူပါကဘယ်နဲ့ရောက်ပါမပြနေတော့သက္ကနာဇသိင်းနဲ့ဒုက္ခသိင်းတာပဲမဟုတ်လားဒုက္ခသိင်းပါခေါ်ရအော်ဒါပဲကအမျိုးမှန်လို့ပြန်မလားပြန်ပါဘုရားကြီးတွေဥပါဒလောက်တောင်းတောင်းပါဘုရားဓမ္မတွေအမှန်တန်ကိုဉာဏ်ပြုတဲ့ပုဂ္ဂိုလ်တွေမျိုးသူရုပ်ကြည့်နေသူသဘောနဲ့သူပြည့်စင်နေလေကိုသောမောင်တောင်းမတောင်းဟာလေမဟုတ်ဘူးဆိုတာတော့ပေါ်ပါနှလုံးသားမှန်လို့ဘုရားဓမ္မတော့နောက်ကညာလိုက်လာလို့ရှင်းရှင်းတောင်းနှုတ်ခံရပါလို့လို့မတောင်းမနေလေရောက်ပါတောင်းမရောက်ပါကြောင့်လို့အလုတ်ပါအလုတ်သာခြင်းအလုတ်ဓမ္မကြီးဘာရေးကြည့်အလုတ်တောင်းမတောင်းကရေးကြည့်ပါဘုရားမလားပြန်ပါအဲ့ဒါကြောင့်အင်းဒကာရမကြီးအရင်သားကြီးကသာသတိပြုလိုက်ပါလေ။တနေ့ကတော့တောင်းတာမျိုးကြီးကလာလက်ကမမှန်တော့လေ။ရပါဘူး။ဥပမာကဘယ်တော့ကတော့ဘာလဲတောင်းပြီးကြလာနိဗ္ဗာန်ရပါလို့လို့တောင်းနေတာအလုတ်ကပါတယ်။မပါတော့ဘူးတဲ့။သဲရီတဲ့ကြည့်ပြီးစီတူရပါစီဆွတ်စီသတိလို့တောင်းတောင်းရတော့လေ။ဟုတ်ပါဘူး။မတောင်းမနေလေ။ဟုတ်ပါဘူး။ဘာကြောင့်လို့အလုံးမှန်မှန်ဘူးတဲ့ဓမ္မတို့သဘောကျဒါရင်ကြပြန်အလုံးမှန်မှန်လုပ်လိုက်တဲ့နိဗ္ဗာန်ရောပါလိမ့်တောင်းနေရတာမတောင်းနေရတာပဲဆိုတော့သတိပ္ပံနဲ့သတိပ္ပံဘာဝနာနှစ်ခုကိုသာချင်းလက်ကန်ထားလိုက်လို့ရှိရင်ပြေချပြီမှန်ပါဒါရင်ဓမ္မတို့သံဃာ၌ဘယ်စိတ်ပေါ်ပေါ်စစ်တာလဲရှိပါရောက်ပြသွားတယ်လို့လည်းအသီးလေးနောက်ကလိုက်ပြန်လာပြန်လာစိတ်သာကိုသိရပါဘူးကြောက်ပြသွားတာသိရပါဘူးဘုရားခင်ဗျားတို့ကသာရာသာတိသာရာကြောက်တာမသိဘူးကိုငိုကျင်တာကသိတယ်ငိုကျင်တဲ့စိတ်လည်းကြောက်သွားတာကိုဝနေတာကသိလိုက်တယ်ဝနေတယ်သူခွင့်တော်ဝနေတာလို့ကပြောတယ်ဒီဝနေတယ်လေဒီဝနေတဲ့စိတ်ကလေးကချက်ချင်းကြောက်သွားပြီလို့ဘုရင်ကထည့်ပြောပြောတာဒါဖြင့်ပฏิပ္ပံသာဆိုလို့ရှိတယ်ပฏิပ္ပန္နဘာဝနာကဩဒါဖြင့်ဒကာရမတို့နှလုံးသားမှန်ပါရဲ့ညာမပါဘာဝနာပြင်းညာဘယ်လိုပါလဲနှလုံးသားညာမပါနှလုံးသားမှန်ပါရဲ့ညာမပါဘူးဆိုတော့သဘောတော့ပြုံးမိပါရဲ့ကိုယ့်လက်ထဲတစ်စင်းနဲ့ဆက်တဲ့အလုတ်ကမလုံးမိတော့ဒီကဘာကိုယ်ပိုင်ကြည့်ကြည့်ခနဲ့မော်တော့ရောက်ပါရောက်ပါဘာကြောင့်လဲနှလုံးသားအလုံးမှမှန်လို့ဆိုတော့မောင်နေမောင်ကြီးတို့ဆော့တာပါဒါကြောင့်ဘိက္ခာရမကြီးပြောရဒီမှာလည်းနေနေကြောက်ပါလေနေနေဒီနှလုံးသားမှမှုနဲ့ပฏิပ္ပံနဲ့ပฏิပ္ပံဘာဝနာကိုဖြင့်ပြောင်းလုပ်ပါလို့တိုက်တွန်းဆက်နေကြတော့တော့တိုက်တွန်းပါလေလို့ဆိုတာဒါသူမတောင်းမဲနဲ့လည်းနေလေခင်ဗျားတို့နေပါရောက်ပါပဲဟုတ်လားကြောင်းနေလေမကြောင်းမနေလေဘာကြောင့်လုံးနေတဲ့ခါကျအလုံးမှန်လို့ဆိုတော့ခဏကသဲသဲစိတ်သာဖြင့်ဘယ်လိုစီထွက်ပါ့ကြီးဆိုလည်းမထွက်ပါဘူးဟုတ်လားမထွက်ပါဘူးနဲ့ဆိုရင်လည်းထွက်ပါဘူးဘာကြောင့်လဲအဲနားတော့ရှိလိုက်ပြီးသမဖြင့်ဒကာရမတို့သုံးကြံတဲ့ရေလေးပါရင်နဲ့ဒီနေ့တွေပါလေကြည့်ပြီးကြည့်လိုက်မယ်ဆိုရင်
မထွက်ပါစေနဲ့ဆိုလဲဆက်ပါထွက်ပါစေဆိုလဲဆက်ပါအလုံးမှန်လို့ပါပါပြန်မလားဒါပြန်အားလုံးကဓမ္မတွေယေနိဂိဂိတေနအလုံးမှန်ဖို့ရည်ရှိနေပါပါသမဲလို့မတောင်းတော့နိဗ္ဗာန်တက်ပြန်မရှိလေဘူးဗျာမရတာလည်းအခုခန္ဓာရတဲ့သူမရတာလည်းအတားလုံးနဲ့ကြောင့်လုံးလို့မဲတော့တောင်းလာတောင်းနေပြီကလားသို့စီသက်ပါစီလို့တောင်းနေသလိုတောင်းမှာပါသဘောကျလားသို့စီသက်ပါစီလို့စိတ်ရရင်စီသက်ပါစီလို့ဆိုတော့ဘောင်းနမောင်းဘယ်လိုတောင်းတော့ဆက်ပါပါဘာကြောင့်လုံးမှာပြန်မလားပြန်ပါဒါရင်ဘာရေးကြည့်လုံးမှာလုံးမှာနေလို့ရှိရင်တောင်းဖို့ပဲလို့ဆိုပါတောင်းကျင်နဲ့တောင်းမှာတော့ဒိဋ္ဌမရှိပါဘူးကြည့်ပါလားမတောင်းမနေလဲကြည့်ပါသူကတက်တဲ့ခံတော့ဆိုတော့ပြိဿကမှုကပြတ်တာရဲ့တက်တယ်မှန်ပါလားပြတ်မလားပြတ်ပါဘာရတက်တဲ့ခံပြတ်ပါဘာသာကြောင့်ဒကာရမတွေခင်ဗျားတို့လက်ကျကြမှာလက်ကျကြမှာဆိုတော့မင်းညာအများလောက်အောင်ပါပါလိမ့်မလဲလို့ဘုသောမောင်တို့ကလည်းနေရာမေးချင်းမေးမှန်ပါလားဘယ်နေရာရဲ့တော့မဟုတ်ပါဘူးပေါ်တဲ့နေရာမှာလုပ်ပါခင်ဗျားတို့စိတ်ပေါ်တဲ့နေရာမှာလုပ်ပါဘုသောမောင်ဘယ်နေရာလဲသမဲလို့ဆိုကြဗေမယာနေနေပဲလားဒါကမလုပ်ပါခဲ့ပြန်မလားဒါဆိုပေါ်ပေါ်ရာဓမ္မတော့ပေါ်ရလဲသိကြောက်တာလည်းသိဆိုလို့ရှိရင်ဖြင့်သတိပ္ပံနဲ့မဖြစ်ပါဘူးပေါ်ရာသိတာကသတိပ္ပံကြောက်တာသိတာကသတိပ္ပံသတိပ္ပံကဘာဝနာဖြစ်ဘူးလားဖြစ်ပါအဲ့ဒီဘာဝနာဖြစ်လာလို့ရှိရင်ဖြင့်ကြောက်တာသိလာလို့ရှိရင်တခါတော့မဟုတ်ရတာမဟုတ်ကြပါလားဒါမဟုတ်ဘူးသဘောပါကြ။မာရီသမာကျင်ဘသမာဘသမာတိသမာသမာတိဆိုတဲ့နိဗ္ဗာန်သွားတဲ့မြတ်ကျင်တွေပေါ်မလား။ပေါ်ပါဘူး။ဒီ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 အရာပေါ်သွားတဲ့တရား။နိဗ္ဗာန်သွားတဲ့ဒီအကိုယ်နဲ့ရောက်လာပြီဆိုမှချင်းနိဗ္ဗာန်ရောက်ရပါလေစူတောင်းပါလားဓမ္မကဆောင်ဖို့ဓမ္မကဆောင်ဖို့ခင်ဗျားတို့လူဘဝရလာတာခင်ဗျားတို့ရှင်ရင်လာခဲ့တာလားတခြားဘဝကဟုတ်ပါဘူး။ဘုရားဆောင်ဖို့ဓမ္မကအဲဒီမှာမဂ္ဂင်ဓမ္မကခင်ဗျားတို့ဒိဋ္ဌံဆောင်ဖို့မှာခင်ဗျားတို့တဏ္ဍာကပေါ်ပြီပြန်မလားဒါပြန်ရုပ်ဆရာရတာဖြင့်နတ်ဆိုင်ကြည့်လို့ရှင်သက်တာဖြင့်မတောင်းနဲ့ဆက်ပါမှာတောင်းနဲ့ဆက်ပါဒါဖြင့်ဓရမတို့အလုံးပံဖို့အလေးကြီးဆုံးချက်ပဲกว่าလို့ခဏကဘုရားကပြမှုကမဟောလားဟောပါဒါတော့ဒိဋ္ဌံတဏ္ဍာပြောပါဦးမယ်လေဒီသာသမီမရှိတဲ့ငါမရမလူကိုသွားကြည့်ကြလားနွားတို့လိုချင်လို့မြက်ခဲ့တော့ဘာပဲမြင့်လို့ပတ်ပါဆက်ပါသဘောကျရပါဘာထွက်တဲ့မြင့်ပုတ်ခဲ့ဘူးဟဲ့ဘာမီးကြီးရဲ့နွားမနေကိုသွားမြင့်မယ်ဆိုရင်ဆက်ပါအဲ့ဒီတိုင်းပဲကွာတဲ့အလုံးမှန်လို့ရှိရင်တော့ပြမတော့ပါရင်လည်းဆိုလို့ချက်ပတ်ပါရင်ဆိုလဲသဘောကျရပါဒါဖြင့်တရားဓမ္မတို့အဓိကသာစီစကားကိုတစ်လုံးနဲ့သုံးရပါလို့ဆိုတော့နိဗ္ဗာန်ရောက်တဲ့အလုံးလုံးနေတဲ့ပုဂ္ဂိုလ်ကရှုမတောင်းနဲ့ရောက်သဘောကျလားနိဗ္ဗာန်ရောက်တဲ့လောကလုံးနေတဲ့တော့ဒီမတော်မှလည်းရောက်ပါလေဒါရင်ခင်ဗျားတို့သာနာစားခြင်းနဲ့စိတ်ကလေးပေါ်လာလို့ရှိရင်လည်းပေါ်လာတာပြီမစားခြင်းနဲ့စိတ်ကလေးကိုယ်တန်တန်တဲ့ဝန်းထဲမှာပေါ်ပြီးဝန်းထဲမှာပြောက်တာပေါ့ဒီဆိုတော့တတိပ္ပံကဖြစ်ပါစားခြင်းနဲ့စိတ်ပေါ်လာပြီးတာကတတိပ္ပံစားခြင်းနဲ့စိတ်ကလေးပြောက်သွားပြီလို့ပြီးတာကတတိပ္ပံဒါဖြင့်ဓမ္မတို့ဒီကဖြစ်ပြမကြဘူးလားအဲဒီကနဲ့မကြဘူးဒါဖြင့်စစ်တဲ့နဲ့မနဲ့လာတော့ဒါဖြင့်ရင်းရောက်စိတ်ဖိုးတာလေဟုတ်လားဒါဖြင့်ရင်းရောက်ဆွဲလာတဲ့ဥပါဒံတွေပရိစ္ဆေသမုပ္ပါဒ်ပဲနဲ့စက်ပါအင်းဒါကဒကာဓမ္မတို့ပြတ်ပါပြီဆိုလို့ပြတ်တာလားနန်းတဲ့စိတ်လို့ဆီဆက်တာနန်းတဲ့စိတ်ဒါဖြင့်အလုံးပါလို့ပေါ့ပါပါရင်းရောက်လားအင်းဒါဖြင့်ဘုန်းကြီးဒကာဓမ္မတွေကြားမရှိပါနဲ့လို့ပြောချင်ပါပါဒါလည်းပြောချင်ကြာမရှိပါနဲ့လို့ပြောကျင်တယ်ဆိုတော့မွန်မောပြည်သူကရှင်နေရပြည့်နေလို့မင်းတို့ရှင်းနေကြကွာတင်ရလုံးပါလို့ရှင်ရှင်းကြလို့လေလားသဘောပါကြဒါဖြင့်ဓမ္မတို့ဝိပဿနာအလုံးပါရှင်းနှစ်ဆက်လုံးရှင်းသွားတယ်ဆိုတော့ပါအဲအလုံးပေါ်ပါတာမှီတယ်ဆိုရင်စကားပေါ်မှာစူတော်နေပေါ်မှာမမှီတော့ဘူးဆိုတာလည်းဒီနေ့ကောင်းကောင်းရှင်းပြပါမရှင်းဘူးလားသဘောပါကြလားအမနာယုကြည့်လားအဲဘုရားပြုတဲ့ဥပမာရတဲ့လေပြန်ပါနားတယ်ဆိုကြည့်လို့ရှင်စိတ္တပါရေဆိုလဲတော့ပါအဲမတို့ပါရင်လည်းဆိုတော့ပါတော့ပါပဲกว่าလေဒါဖြင့်တောင်းမတောင်းလာလို့ရဖို့ခုမဟုတ်ပါဘူး
ရှင်းရအလုံးဝတရားတည်းသူ့လို့သူ့လို့လို့ရှင်းဒိဋ္ဌပြည့်ပြည့်သရာဆိုတာဘုန်းကြီးတရားဓမ္မတွေသိချာဟုတ်ပါပါခင်ဗျားတို့ကပြောတဲ့အတိုင်းဆရာဘုန်းကြီးပြောတဲ့အတိုင်းဘုန်းကြီးတရားဓမ္မတွေကပေးပေးပေးဆိုကြပါစို့မလိုက်တော့ဘူးဆိုလို့ရှင်းခင်ဗျားတို့ဒီဘက်ကပရိစ္ဆာဓမ္မဒီမက်ကိုမလိုက်တော့ဘူးဒါရစိတ်နောက်ကစာရလည်းမသိပြက်တာလည်းမသိဘူးမသိဘူးဆိုလို့ရှင်းခင်ဗျသာရသာသူသိတယ်ကိုသမောကျက်ပါဘူးသာရသူရဲ့ပုဂ္ဂိုလ်ဟာတောက်ကြလာကြီးရဲ့ဆိုတော့တောက်ကဒေါမနသာတွေလာမှာသာမောသဘောကျအဲပရိစ္ဆေဘုရားသာကိုသမောပါကျက်သွားတယ်ကျက်သွားတော့ကိုဓရမတို့ကနိဗ္ဗာန်ရောက်ကြောင်းလားသံဃာဒုက္ခရောက်ကြောင်းဒုက္ခရောက်ကြောင်းအဲဘောနောမကြီးစေနာပြေလာကာရဏယမတို့သာရလည်းသိအောင်လို့သာရလည်းကြောက်သွားတာရောပြေလာကျမ်းလားကျမ်းပါအဲရတာလည်းပြည့်အောင်လို့ရတာပြတ်တာလည်းပြည့်အောင်အဲအိတ်ရှင်တာလည်းပြည့်အောင်အိတ်ရှင်တာလည်းကြောက်ကြပြီဆိုတော့ပြည့်အောင်ပြည့်အောင်လည်းလို့ရှင်းခြင်းတတိပ္ပဏဘာဝနာကျိုးပြတ်တော့ပါဒါကြောင့်ဘုရားပါဠိကတတိပ္ပဏဆိုတဲ့စကားကဝေဒနာကုဝေဒနာမြတ်တူကြီးစိတ်တွေစိတ်တာမြတ်တူကြီးတည်းစိတ်စိတ်တာစိတ်ဖြစ်တယ်လို့ပြည့်တာပါတဲ့တတိပ္ပဏဘာဝနာဆိုတော့သမုဒိယရမဏုပ္ပိဝဝေရရမဏုပ္ပိဝဒီကဖြစ်ပြည့်ကြီးတာကွာတတိပ္ပဏဘာဝနာကပြောမလားတတိပ္ပဏကဒါရမတော်ရဲဖြစ်တဲ့သဘောကြီးအပြည့်သဘောတတိပ္ပဏဘာဝနာကတော့ဖြစ်တဲ့သဘောအဲအပြည့်သဘောလည်းသိဆိုတော့အပြည့်သဘောကသူတည်ပြီးသားပြတ်ပါဒါကြည့်တတိပ္ပဏဘာဝနာကဒါရမဖြစ်ပြည့်တပည့်ရတတိပ္ပဏာသစ္စာသိသိကိုသမောတတိပ္ပဏာဘာဝနာကသိပြည့်သိပြည့်ဆိုတာတပည့်ရဒါဖြင့်သိပြည့်ကအိဋ္ဌာပြည့်ရအဲသတိပ္ပဏာဘာဝနာကသိတာပြည့်မလားအဲ့ဒီမဲ့လာတော့ဒကာရမတို့အာရုံနဲ့သိကြပါပြီတဲ့ဒီမဲ့ကလေးကမရကြတော့ဘူးဆိုလို့ရှိရင်ဘုန်းကြီးဒကာရမတွေကဒီကတန်းညာတော့တန်းပါ့။မတန်းလို့လား။တောင်းပြီဒါဖြင့်အိတ်ရှင်တဲ့စိတ်ကြီးပေါ်တယ်။ဘယ်ဆုံးပါလဲ။မှန်ပါ။မောင်မောင်ကအိတ်ရှင်တဲ့စိတ်ကြီးပေါ်တယ်။မှန်ပါ။အိတ်ရှင်တယ်လို့ကိုယ်ကိုယ်တော့မသိဘူးလား။သိလို့အိယာစီတော့ပြေးလို့ရှိတယ်။မသိရင်သူပြေးရ။ပြေးပါ။ကြက်တာတော့မသိဘူး။အဲ့ဒါကြော်နေတာလို့ဆိုတာပေါ်ပါလား။ပေါ်ဘူးလား။အိတ်ရှင်တာတဲ့လူတိုင်းသိတာပဲကလေးလေးကအိတ်ရှင်တဲ့စိတ်သူ့အတူတန်းလာတဲ့အခါကျလို့ရှိရင်ချင်းနာလေးနဲ့ညှိုးလာတယ်ငိုရင်လည်းငိုလာတယ်ဆိုတာကလေးကြည့်ပါလေကိုသမောင်မသိဘူးလားအဲ့ရှင်တဲ့စိတ်လေးသူ့တန်ကပြောက်တာကြတာအဲ့ဒါဘာလို့လဲဆိုတော့ပေါ်ကြပါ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 လေပါပါပါဒါဖြင့်ဘာဝနာဆိုတဲ့အနိစ္စပွားမှုကိုလုံးပြီလုံးပါဒါဖြင့်တတိပ္ပဏနဲ့ပြည့်စပ်ပြီးတာမပြည့်ဘူးဘာလဲမှပြီးမှာပါပါတတိပ္ပဏကဘာဝနာလိုက်မှပြီးပြောမလားအဲ့ဒါကဟုတ်ပါပြီတော့မသိချာလာလို့ဘုသောမရဲ့သိချင်းနေပြောမှာပါတခါပရိသတ်ကမူကပြတ်မပြတ်နဲ့တခါဝေခံလိုက်ပြန်တော့ဘာဝနာမပိုင်မပြတ်ပါဘူးတတိယရင်ကျတဲ့ဆိုရင်မပရိသတ်မဟုတ်တော့ဆက်လိုက်ပြီမဆက်ဘူးလားအမှန်တန်ကြောက်ကြမကောင်းဒါကြောင့်တရားဓမ္မတို့ဘုရားရှင်ဘုရင်ကြီးကအကျင့်လေးရမှာတယ်ဆဲမှာပါပါရက္ခဝူတံညာနာယသတ္တပရိသီသဘောရက္ခဝူတံယခုကဲ့သို့ဟုတ်တိုင်းမှန်စွာဟောရတဲ့ပုဂ္ဂိုလ်ကိုညာနာယဟုတ်တိုင်းမှန်စွာသိရလို့ငါဟောရတဲ့ဆရာကိုပရိယေသီသဘောမင်းတို့ရှားစမ်းပါကွာလို့ဘုရားက25ဝနေသွားတာကိုအချိန်ကောင်းလေးရပါတယ်ဆိုတော့မှားတယ်မှားတယ်မှားတယ်ပြောမလားဒါပြတရားဓမ္မတော့ဒီတတိယဌာန်ကြောင့်ကောင်းကောင်းသိပြီတတိယဌာန်ကဘာဝနာကြောင့်ပြီဒါပြန်အများရုပ်ပါတဲ့အင်းကြလို့ရှိရင်အိတ်ကျင်းတဲ့စိတ်ကလေးပေါ်ရင်လည်းပါလို့ကြောက်အိတ်ကျင်းတဲ့စိတ်ကလေးပေါ်လာပြီးလို့ရှိအိတ်ကျင်းတဲ့စိတ်ကလေးကြောက်သွားရင်ကြောက်သွားပြီးလို့ရှိတော့အိတ်ကျင်းတဲ့စိတ်ကဖြစ်ပြည့်ပြီးတာကမဲ့ဆိုတော့ဒီမဲ့ကဘာဝနာဖြစ်ဘာဝိသဘသစ္စာသွားဖြစ်ဖြစ်ဘူးလားဘာဝိသဘသစ္စာဖြစ်ကြလားအဲဒါပြေဘောနဘောပြီးလို့အိတ်ရှင်တဲ့စိတ်ကလေးဖြစ်ပြည့်နေတာနဲ့မင်းတို့မဲ့ရပါသဘောကျအဲ့ဒီနဲ့သူတို့ပြည့်ပြည့်နေတာနဲ့ဘာရမလဲသိရပါလေဆိုတော့မေရပါကြည့်ကြည့်စီတုံးတုံးဘောဓိကကတန်ခါးပြတ်တယ်ဆိုတော့မေရပါကြည့်ကြည့်ပြည့်မလားကောင်းပြီဒါပြည့်ဓမ္မတွေအဲဘောဓိကတဲ့စိတ်ကလေးပေါ်လာတယ်သိချက်ကြည့်ဘယ်ဖြစ်ဖြစ်ပေါ်လေ
်ဘာကြင်လဲဆိုရေးပေါ်လာတာဘာကြင်လဲငါဘာကြင်ပြီးလို့ပြောတာသူကဒီမသိဘူးလားအဲ့ဒါသတိရှိလို့သူသိတာကဆုံးမှာသတိပဋ္ဌာန်မပြောဘူးလားပြောပါဘာဝနာကမပြောဘူးဘာကြင်လဲဆိုရေးကအင်းသွားကြင်ပြီးတော့ပြတ်သွားတာပဲလို့ပြီးတယ်မစလီနောက်ကလိုက်လိုက်ပြီးလိုက်ကြလိုက်ပြီးဆုံးပါပြန်ဓရမတို့သွားကြင်တို့ဥမာမသွားရလို့သိစုတာဒီကလာသေးရဲ့မှန်ပါဘူးသွားကြင်လာပြီးသွားလာနေတဲ့ဥပါဒဏ်တွေပေါ့မှန်ပါဘူးဒါကြောင့်ပြိဿကမောကဘာဖြစ်လဲပြတ်သွားတယ်ဆိုတာကောင်းကောင်းပြင်နာပါဒါဖြင့်ခင်ဗျားတို့တရားသိမများသေးပါဘူးဓရမတို့ဘယ်အာဝေဟောင်းနေတယ်ဆိုတာသဘောပါကြပါတတိပ္ပံတမျိုးပါပါပြီးတော့တတိပ္ပံဟိသက်သက်နဲ့သိချက်မသိပါဘူးဘာလဲမှာတတိပ္ပံပါပါတတိပ္ပံကဘာဝနာလုံးမှာသိချက်ပြီးမယ်ဆိုတာသောင်းကောင်းရှင်းမယ်ရှင်းပါအဲ့တော့တတိပ္ပံဟိသက်သက်ဆိုလို့ရှိရင်ဒီဃာရမသက်ကြံလည်းသိတာပဲသူအိတ်ချင်တာပါအဲပြောကြံဆိုရင်တော့သိပါလားတဲ့သိပြီဒီကလာအပြည့်မသိရဲ့ပဲဓရမရပြောခြင်းတဲ့စိတ်ကလေးပြောခြင်းတဲ့စိတ်ကလေးပေါ်လာတယ်သိငါပြောလိုက်ရဆိုရဲကပြောခြင်းတဲ့စိတ်ကလေးပေါ်လာသိဘူးလားပြောခြင်းတဲ့စိတ်ကလေးသူ့တဏ္ဍာန်ပြောက်သွားတာတော့သိတယ်အဲမသိလိုက်တဲ့အခါကျတော့ဓရမရအနိစ္စကွယ်သွားမကွယ်ဘူးလားအနိစ္စကွယ်သွားတာထောက်လိုက်တော့အနိစ္စကိုရှုတယ်မှတ်မလားလို့ကွယ်ရသဘောကျဒါရင်ဘယ်စိတ်လာလာဖြစ်ဖြစ်ဘာမှလည်းဘယ်လိုကြမလဲ။ဟောကဲ့။ဒါချင်းမှတိုင်းနေလို့ရှင်ပြန်။ဘယ်ဆိုင်နေလဲ။ဘယ်စိတ်ကလေးပေါ်ပေါ်။ခင်ဗျားတို့စိတ်ကြည့်ကြည့်။ဟုတ်လား။ရုပ်စွာအဆုံးခွင့်ကြီးကြောင့်မယ်။ကြည်ကျင်တဲ့စိတ်ကလေး၊စိတ်ကျင်တဲ့စိတ်ကလေးတောင်ဖြစ်ဖြစ်ရှိပါ။ကြားတဲ့စိတ်ကလေးလည်းမဖြစ်ဖြစ်ရှိပါဘူး။အဲဒါချင်းဓမ္မတို့မြင်တဲ့စိတ်ကလေးရော။အဲနားထဲမှာသူ့ပြီးပြတ်သွားရဲ။ကြားတဲ့စိတ်ကလေးနားထဲမှာသူ့ပြီးပြတ်သွားရဲ။အဲနောက်ဆက်တဲ့စိတ်ကလေးကလည်းဟာရယတုကံပေါ်ဦးလားအဲအဲ့ဒါလေးရောဒီကမရှိလာလို့ရှင်းရင်ဘောကနောက်ကနေပြီးဒေါသပရိဒေဝအာလာတော့မှအဝိဇ္ဇာမလာဘူးလားအဲသံဃာစကားမြတ်ပတ်နိုင်သေးရဲ့တတ်ကိုဆုံးအောင်သိကြောက်ရှာကောင်းပါလားဒါပြန်ပရိစ္ဆေဥပ္ပတ်ဆိုတာဒဂရမလို့ခင်ဗျားတို့ကဏအခုပြည့်နေတဲ့ဖြစ်စဉ်မကောင်းတဲ့ဖြစ်စဉ်ကိုဆိုတာလေမကောင်းတဲ့ဖြစ်စဉ်ကိုသတိပဋ္ဌာန်ဘာဝနာနဲ့ဆက်လိုက်ရင်မပြတ်ဘူးလားဒါဖြင့်သတိပဋ္ဌာန်ဒီဘာနဲ့သူဆုံးမဲ့လို့ရှိရင်ယောနိတော်မင်းဒီကာရနဲ့ပြီးတယ်သတိပဋ္ဌာန်ဘာဝနာဒီကြလို့ရှိရင်ဖြင့်ပညာနဲ့ပြီးပြီးမလားသတိပဋ္ဌာန်ကဘာနဲ့သူလဲယောနိတော်မင်းဒီကာရနဲ့ပြီးတယ်ယောနိတော်မင်းဒီကာရလည်းသတိဆိုင်လို့ဖက်သတိပဋ္ဌာန်ဘာဝနာလို့ကြတော့ပညာနဲ့လို့ဆရာတော်ပါဒါဖြင့်ဓမ္မတို့သိတ္တဥပဒနာလို့ဆရာဘုရားကဟောဘူးသိတ္တဥပဒနာဆိုတာကစိတ်ကိုအနုပဒနာနဲ့ဖန်ဆင်းခင်ဗျားတို့ပွားရမယ်လို့ပြောဘူးလားဥပဒနာဆိုတာပွားတာဒါကြောင့်ဘယ်စိတ်ပဲလာလာဓမ္မတွေလွတ်ပြီးမှထားလိုက်ပါဟုတ်လားတကယ်လို့ရှိပါဒီလိုတွေကဒီစိတ်ကဆက်လက်ဆက်တယ်လို့ပြက်ကုန်ပြက်ပါဘုရုတ္တနာမှာပါလေမိမိတဏ္ဍာမှာဆိုတော့လူပြည့်ရဲ့အတက်ကလည်းစိတ်တစ်ခုပဲရှိတယ်။အမှန်ဒီစိတ်တစ်ခုကဓမ္မရမတို့လူပြည့်ရဲ့အတက်ဖဲဆိုတာသိကြလား။သိကြပါဘူး။ဧကစိတ်ကသမာယိတ။ဧကစိတ်ကသမာယိတ။ကိုဆုံးမ။အမှန်လူပြည့်ရဲ့အတက်ဘာလို့ရှိတယ်ဆိုတော့ဘုရား။ဧကစိတ်ကသမာယိတတဲ့။တစ်ခုသောစိတ်ဒါကတစ်ခုသောစိတ်တစ်ခုသောစိတ်ဖြစ်တယ်။အဲ့ဒါဖြစ်စေတာပဲ။သဘောကျ။အမှန်တစ်ခုသောစိတ်ဖြစ်တာပြီးပြောပေါ်လာ။အဲ့ဒီစိတ်ကလေးပြက်သွားတာပြက်အဲ့ဒါစိတ်တော့ပြက်အဲ့ဒါဓမ္မတွေသဘောကျနောက်စိတ်မလာရင်ဓမ္မတွေအရင်စိတ်ဖြစ်ပြက်ပြီးနောက်စိတ်မလာဘူးကိုသောမောင်းသုတ္တနာကိုတော့မှန်ပါဟုတ်ကဲ့ဒါဖြင့်သုတ္တနာကိုရဆိုတာကနောက်စိတ်ဆက်ပြင်းနဲ့အသက်ရှင်ရှင်နေလို့ဆိုရမယ်ဆိုတာဘောကျဒါဖြင့်ဓမ္မတွေအသက်ကဘလောက်ကျေတုန်းဖြစ်ပြီးတော့ညမာရကနာကြရတဲ့သစ္စာသစ္စာရဲ့ကြာရမရှိဘူးအဲ့ဒါလေးကိုကိုယ့်အတူကိုဘာလို့ ਆ ညမာကိုယ့်ကိုယ်ကိုဉာဏ်ကြည့်ရမယ်ဓမ္မတို့စိတ်ကလေးပေါ်တာပြီးကိုယ်အသိရှင်တာစိတ်ကလေးပြတ်သွားတာကိုယ်ရှိနေတာအဲ့ဒါနောက်ကမတူသေးတော့ဘူးနောက်ဆုံးတဲ့နောက်ညာနဲ့ရှိကြလို့သဘောကျဘာနဲ့ရှိကြရအဲနောက်ဆုံးနောက်ညာနဲ့ရှိကြလို့ဆိုတဲ့အခါကျတော့ဘောနမဝမီကိုယ်တေကမှာသူသိမှန်ပါအဲကိုယ်ခဏခဏ
သူ့ဒီခဏခဏပြည့်စည်နေရပါလားဆိုတော့သတ်ဒုက္ခသစ္စာမှာမှန်ပါလားမှန်ပါဘုရားတော့ဖြစ်တဲ့လူတွေနဲ့ရည်ရနာတော့ကိုယ်တော့မှကိုယ်ဒုက္ခကိုမြင်တာကိုယ်ခဏခဏဖြစ်ပေါ်ခဏခဏကြေရတာမြင်ဘူးလားမြင်ပါဘူးဒါရက်ဒါဘာမြင်တာပါလဲဒုက္ခသစ္စာမြင်နေဘူးလားမြင်ပါဘူးအော်နောက်ကြတာဒကာရမတွေလောက်ကမြားလာတော့ဒါဒုက္ခသစ္စာဖြစ်လာဖြစ်တယ်ဒုက္ခသစ္စာပြောလာတဲ့အခါကျတော့အဲ့ဒီဒုက္ခချင်းဒီဒုက္ခကမနေခြင်းတော့ပါဘူးဆိုလို့ချင်းဒီဒုက္ခကြီးပြာကမရှိအောင်ထုတ်သွားတယ်။ဘယ်စိတ်မှမလဲကနဲ့ထုတ်သွား။တပည့်ကြထုတ်သွားပြီနဲ့တကယ်နဲ့ကိုဒကာဓမ္မတို့ဒီနေရာမှာနှိမ့်ပံပေါ်လာ။နှိမ့်ပံစုနေတဲ့ညာနဲ့မတွဲမိဘူး။ဒါဖြင့်ဒကာဓမ္မတို့နှိမ့်ပံရောက်ဖို့အလုပ်ကြီးသတိပဋ္ဌာန်ဘာဝနာအလုပ်။ရုပ်ရည်လား။ဒါတွေပါလုံး။ရမလားဒါကြတိက္ခာကယောနိတော်မဏိကာရသစ္စာပါတိက္ခာနာဘာဝနာကပြညာသဘောကျဒီလိုနဲ့ပြမပေါင်းမိပဲနဲ့လည်းသိစပ်ပြီးကဒါကြဒကာရမတို့တတိလဲစားပါဘာဝနာလည်းလုပ်ပါဆိုတာသူ့ပဲတိပြောလိုက်ဒါနှစ်ခုမှလက်ဆက်လိုက်လို့ရှင်းပြန်ခင်ဗျားတို့တောင်းနေကြသူတွေကသဲသဲပြီးစီစိတ်တာဘယ်တော့မှသူရလို့မခင်တဲ့စိတ်တာဘယ်တော့မှမဆုံးဘူးတာပတ်တယ်သဘောပါဒါရင်းနေဒီရင်တော့ပါ